ဟုတ်မင်္ဂလာပါကျွန်တော်နာမည်ကတော့တော်မှုသူပေါ့နော်ရမလိုက်ဒေတာကြီးကလားမုံနဲ့ကျောင်းစုရက်ကောက်မှာနေပါတယ်ကျွန်တော်မိသားစုကတော့6ယောက်ရှိတယ်ပေါ့အခုကျွန်တော်တားနေဆိုရင်တော့အားလုံးကမိသားစုဝင်9ယောက်ပေါ့စီဝိုင်းရေးအခြေအနေကတော့စင်တော့မပြေဘူးဟိုရဒီတော့လက်လုံးလက်စားပေါ့လက်ရှိလောက်ကန်တော့ကျွန်တော်တို့ဒီဆက်မြေတမန်စိတ်မှာကျွန်တော်သင်မောဖြတ်တယ်တံများတင်အဲ့ဒါပေါ့လောက်ကန်ရဲ့ပတ်သက်ပြီးတော့ရှိတဲ့လူဟိုကတော့ဒီလောက်ကတော့ရေးကြည့်တယ်ပေါ့ကျွန်တော်ဒီမဟုတ်ပါဘူးမရှိတဲ့လူတိုင်းတည်းဘယ်လို့မဆိုရေးကြည့်ပါမရှိတဲ့လူဟိုရာတော့အိမ်မှာစားဖို့နေရှိမယ်ကျန်းမာရေးရှိမယ်အဆင်ပြေမှုအခုခုတော့ရှိကြမှာပေါ့အရင်ကလောက်ခဲ့တာတော့ကျွန်တော်ညောင်မလေးသေးမှာတော့လောက်တယ်ပေါ့ညောင်မလေးသေးပြောပတ်စံနေတော့ဒီဘက်လောက်ကပတ်စံများတော့ကျွန်တော်ဒီဘက်လောက်ကိုပြောင်းလို့ရတယ်ကျွန်တော်ဘာမှပြောဆုံးချိန်ကတော့ကျွန်တော်မိမကျွန်တော်သားလေးမွေးတဲ့အချိန်ပေါ့ဝမ်းနည်းဆုံးချိန်ကတော့ကျွန်တော်ဘာမှကျွန်တော်အဖေဆုံးမတဲ့အချိန်ပေါ့ဘာကြောင့်လဲဆိုတော့မိဘဆိုတာတော့ဘာနဲ့မှစားထုတ်လို့မရတဲ့အရာဝတ္ထုတစ်ခုမို့ဒီတော့မိဘယူတော့ပြန်ပြောတာရှိမယ်ပြန်អော်တာရှိမယ်နောက်ပြီးတော့ကိုသားသမီးရလာတဲ့အခါကျတော့အားလည်းမှုအပြည့်ရလာတယ်မိဘနေရာကိုလည်းရတဲ့အခါကျတော့ကိုကြီးစာစိတ်လည်းအပြည့်ရခဲ့တယ်ဒီနေ့လာပြန်မမှုကတော့စိတ်ကြပါကတော့ကျွန်တော်အိမ်ပြန်ရောက်ရင်တော့ကျွန်တော်သားမျက်နှာမြင်ရတဲ့အခါကျတော့ဒီတော့ပျော်ရွှင်မှုတော့ရတော့ဒီကောင်းလိုက်မှပြင်မယ်ဆိုတော့စားထုတ်လို့မရတဲ့ကျွန်တော်မိဘပဲကျွန်တော်ပြန်ပြီးဆူတောင်းအောင်